Samsung Apple ကုမ္ပဏီကိုကမ္ဘာတန်မိုးအရှိဆုံးကုမ္ပဏီကြီးဖြစ်လာအောင်အကူအညီပေးခဲ့တဲ့ iPhone ဒီဇိုင်နာဂျူနီအိုင်ဖာအခုနှစ်နောက်ပိုင်းမှာအလောက်ကနေနှုတ်ထွက်ပြီးကိုပိုင်ဒီဇိုင်းကုမ္ပဏီတစ်ခုတည်ထောင်သွားမယ်လို့သိရပါတယ်။Apple ကုမ္ပဏီက iPhone ၎င်းတို့ထုတ်ကုန်ရတဲ့ဒီဇိုင်းကိုဆက်လက်တည်ထွင်သွားမှာဖြစ်တယ်လို့ပြောဆိုထားပေမယ့် ဒီကြော့ပြေရှင်ကြီးအကူခံရသူတဦးလည်းဖြစ်ပါတယ်။2000ခုနှစ်မှာတော့သူဟာဗြိတိန်ဘီယင်မာကြီးရဲ့စာပွဲချင်းညင်ခြင်းကိုလည်းခံခဲ့ရပါတယ်။ဗြိတိန်နိုင်ငံသားဖြစ်တဲ့အိုင်ဖာ2009ခုနှစ်ကအပယ်ကုမ္ပဏီနဲ့ပူးပေါင်းခဲ့တာဖြစ်ပြီး2009ခုနှစ်ကစလို့ကုမ္ပဏီရဲ့ဒီဇိုင်းအဖွဲ့ကိုဦးဆောင်သူဖြစ်လာခဲ့ပြီး2009ခုနှစ်မှာတော့ဒီဇိုင်းပိုင်းဆိုင်ရာအရာရှိချုပ်ဖြစ်
2010ခုနှစ်မှာ iPad 2015ခုနှစ်မှာ Apple Watch နဲ့2016ခုနှစ်မှာထွက်ရှိခဲ့တဲ့ AirPods ဒီဇိုင်းတွေကိုဖန်တီးခဲ့သူလည်းဖြစ်ပါတယ်။ iPhone Led From လို့အမည်ရတဲ့ကိုယ်ပိုင်ကုမ္ပဏီတစ်ကိုတည်ထောင်မှာဖြစ်ပြီး California ပြည်နယ်မှာအခြေစိုက်မှာဖြစ်တယ်လို့၎င်းရဲ့အဆိုကိုကိုးကားပြီး Financial Times သတင်းစာကဖော်ပြခဲ့ပါတယ်။သူဟာ Apple ထုတ်ကုန်တွေရဲ့ဒီဇိုင်းပိုင်းကိုဆောင်ရွက်သွားမှာဖြစ်တယ်လို့ကိုယ်ပိုင်တီထွင်မှုတွေနဲ့တခြား project တွေကိုပါတာဝန်ယူဆောင်ရွက်သွားမှာဖြစ်ကြောင်းလည်းပြောဆိုခဲ့တယ်လို့သိရပါတယ်။ iPhone ကApple company ရဲ့ဒီဇိုင်းဌာနကကျွန်တို့ရဲ့လုပ်ဖော်ကိုင်ဘက်တွေကိုအလုံးစုံယုံကြည်မှုရှိပါတယ်။သူတို့ဟာကျွန်တော်တို့ရဲ့အရင်းနှီးဆုံးမိတ်ဆွေတွေအဖြစ်ဆက်ရှိနေမှာဖြစ်တယ်လို့နောက်နှစ်ပေါင်းများစွာအထိသူတို့နဲ့အတူလက်တွဲနိုင်မယ်လို့မျှော်လင့်ကြောင်းပြောကြားခဲ့ပါတယ်။ Apple company ဟာပြီးခဲ့တဲ့နောက်ဆုံး3လပတ်ကာလမှာစံချိန်တင်ရောင်းအားကျဆင်းမှုနဲ့ကြုံတွေ့ခဲ့ရတယ်လို့ iPhone ရောင်းအားကျဆင်းနေပြီးစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရချိန်မှာဒီဇိုင်းဌာနအကြီးအကဲရဲ့နှုတ်ထွက်မှုနဲ့ထပ်မံရင်ဆိုင်ရမှာဖြစ်ပါတယ်။ Creative Strategies နဲ့ပတ်သက်ပြီးလေးလာသုံးသပ်သူတဦးဖြစ်တဲ့ Van Vergering ကတော့ Steve Jobs လက်ထက်က Apple Company ရဲ့တိုးတက်မှုဖြစ်စဉ်မှာအဓိကအစိပ်ပိုင်းဖြစ်ပါဝင်ခဲ့တဲ့အထင်ရှားဆုံးပုဂ္ဂိုလ်တဦးရဲ့ထွက်ခွာမှုဖြစ်တယ်လို့ပြောပါတယ်။